ကောသလမင်းကြီးကြတော့ဘယင်မှုံလို့အာနာဘာနာနတ်ရွာစာနဲ့ပြောရတာကောသလမင်းဘယ်သွားမှမသိအဲ့ဒါအလသရိထဘယင်ဆိုတော့နတ်ရွာစာငါတော်ဂௌတမှုတွေပြောတာပဲဘယ်ဆံသွားမှကိုမသိကောသလရဲ့လာရဂတိဟာမှန်းရတာသိခက်ကိုပြောမယ်ကောသလပဲနော်အဲ့တော့ကောသလမင်းကြီးလည်းပဲဖယားနဲ့ဘယ်နှစ်နေရတယ်လို့ပြောလို့ဖြစ်တယ်လေ25နှစ်မနေရဘူးလားအေးအဲ့ဒီ25နှစ်အတူနေရတဲ့ကောသလဘယင်သူရဲ့နောက်ဆုံးကံကုန်တဲ့အချိန်ဟာရသဗျာပရိနိဗ္ဗာန်မပြုသေးဘူးရှိသေးတယ်ရာဇဂိုမဂရတိုင်းရဲ့မြို့တော်ရာဇဂိုမြို့ဘဝသူ့တိုင်းပြည်မဟုတ်ဘူးသူ့တိုင်းပြည်ကဘာတိုင်းလဲမှတ်ထားကောသလတိုင်းဘာတိုင်းလဲမဂရတိုင်းတွေကရာဇဂိုမြို့ဘဝဇယခလေးပေါ်မှာမထင်မရှားလေးတိုင်းပြည်ပြည်တယောက်အနေနဲ့ကောသလဘယင်ဟာအဲ့ဒီမှာကွယ်လွန်သွားချအဲ့ဒီအကြောင်းကိုပြောဖို့မဟုတ်ဘူးဒါပေမဲ့ဘုန်းကြီးတို့ပြိဿသိထားစေခြင်းနဲ့နတ်ရဆန်တယ်လို့မပြောဘဲနဲ့နေလို့ရတယ်ဆိုတဲ့အကြောင်းပြောတာပါနော်သာဝိတတုပကအာနာသိမ့်တယ်လေဒါပေမဲ့သားကိုကျေးဇူးတစ်ခုကြံကြံဖန်ဖန်တင်ရမှာကအဖေကိုသတ်မပစ်ဘူးမြင်းတကောင်ပေးလိုက်တယ်ကျွမ်းမတယောက်ပေးလိုက်တယ်သွားအဖေတိုင်းပြည်ကထွက်တခြားတိုင်းပြည်သွားနေဒီလိုနှင်ထုတ်တယ်အာနာသိမ့်ပြီးတော့ဘယင်တက်လို့တဲ့သားဝိရတုပအဲ့ဒါကောသလဘယင်ကြီးမြင်းကလေးစီပြီးတော့ကြော်မလေးတယောက်နောက်ကတင်ပြီးတော့တိုင်းပြည်ကထွက်ရအကျယ်တော်ဝင်ကိုဘုန်းကြီးတို့ထားတော့လူရင်းလေးဘယ်သွားလဲလို့ဆိုတော့မဂဒတိုင်းပြောဟိအဲ့ဒီအချိန်မဂဒတိုင်းကဘယင်ဗိမိသာရမရှိတော့မဂရဘယဗိမိသာရလည်းပဲသားကသတ်ပြီးတော့အာနာသိမ့်လိုက်တော့ဗိမိသာရလည်းနတ်ရွာစံပြီးသွားပြီဗိမိသာရကတကယ်နတ်ရွာစံတာသုပရိနတ်ပြည်မှာနော်သေရိတကဝိမာနဆိုတဲ့ဗိမာန်ကြီးမှာဗိမိသာရဘယင်ရှိတယ်နတ်ပြည်သူတကယ်သွားတယ်